ပြည်ကျွန်တော်တို့မကြခဏသုံးနေတဲ့ feature တွေကျွန်တော်တို့က code access ထဲမှာသွားထည့်လို့ရတယ်ဥပမာကျွန်တော်တို့ဒီမှာ project တစ်ခုလုပ်တယ်သိန်းတယ်ပြုတယ်ဆိုရင်တော့ဒီမှာ save ပဲတော့ဗောနော်ဒါခဏသုံးနေကြပါဗောနော်9မိနစ်တစ်ခါလောက်7မိနစ်7မိနစ်တစ်ခါလောက်9မိနစ်တစ်ခါလောက်ပါပဲအဲ့တော့ဆိုလေမီးပြတ်သွားရင်လုံးလက်စလုံးကြီးပြတ်သွားမှာဆိုလို့အများနဲ့ save ပဲတော့နှိပ်တာအကျင့်ဖြစ်နေပြီဗောနော်အဲ့တော့ save အဲ့လိုပဲကျွန်တော်တို့ကိုသုံးနေကြဟာကိုကျွန်တော်တို့ကဒီမှာထည့်လို့ရတယ်ဥပမာကျွန်တော်တို့ scroll to tab ဆိုတဲ့ feature ကိုကျွန်တော်တို့သုံးနေတယ်โอเคနော်အဲ့ဆိုရင်ဒီမှာအဲ့ဒါလေးတော့ဒီမှာသုံးနေတယ်သူတို့ right click နှိပ်လိုက်နှိပ်ပြီးရင်ဒီမှာကြည့်လိုက်အဲ့မှာဘယ်ကိုသွားထည့်ရတယ်အဲ့ code access toolbar တွေကိုသွားထည့်လို့ရတယ်โอเคနော် F2 code access toolbar အဲ့မှာသွားထည့်လိုက်ပြီဆိုရင်ဒီမှာနောက်တစ်ခါတိုးညင်ဒီမှာ scroll to tab အဲ့မှာသွားတယ်သူ shortcut နေတဲ့ control shift F5 ဟိုဖြစ်လို့ရတယ်โอเคနော်အဲ့လိုမျိုးကျွန်တော်တို့ဒီမှာလွယ်တကူတွေကနေသွားပြီးတော့သုံးနေကြ feature တွေသွားပြီးတော့ထပ်ထည့်လို့ရတယ်โอเคနော်ဒီမှာကျွန်တော်တို့ကအမှန်ကြီးချိလိုက်ရင်လည်းဒီမှာရတယ်โอเคနော်ဟိုမှာ print preview တွေတို့ email ပို့တာတွေတို့အမှန်ကြီးချိလိုက်မယ်ဆိုရင်ဒီမှာပေါ်လာလိမ့်မယ်ပေါ့နော်ဒီမှာပေါ်လာလိမ့်မယ်ဒီမှာဆိုရင်တို့ဗာ save ပေါ်နေတယ် undo redo ပေါ်နေတယ်ဆိုတာဒီမှာအမှန်ကြီးဒီမှာချစ်ခဲ့လို့ပေါ့နော်โอเคအဲ့တော့ကျွန်တော်တို့သိချင်တာလေးအားလုံးမေးချင်တယ်ဒီမှာမေးလို့ရတယ်ပေါ့နော် tell me what you do ဆိုတာအဲ့ဒါလေးတစ်ချက်နေလိုက်အဲ့ဒီမှာကျွန်တော်က test mode ဆိုပြီးရိုက်ထည့်လိုက်မယ်โอเคနော်အဲ့ဒါ test နဲ့ပတ်သက်တာလေးဒီမှာပေါ်လာတယ်โอเคနော်test mode သူမှဒီဘက်မှာ down arrow ပါတာဖြစ်တဲ့အတွက်ဒီဘက်မှာ down arrow မဟုတ်ဘူးပေါ့နော်ဒီဘက်မှာဟိုဖြစ်နေဖြစ်တဲ့အတွက်အဲ့မှာ test တွေတို့ကဘယ်လိုဟိုဖြစ်လို့ရရဲဆိုတာကိုဒီ mouse နဲ့နော် touch နဲ့ left နဲ့ပေါ့နော်အဲ့လိုမျိုးယူလို့ရရဲတို့ဒီမှာ schedule mode တွေတို့နောက် insert step တွေတို့ဒီမှာ insert step တွေတို့ဒီဟာတွေသွားကြည့်လို့ရတယ်โอเคနော်ဒီကြောင်မှ test mode တွေပတ်သက်နောက်အကျယ်ကြီးကျင်နေဆိုရင်ဒီမှာ gap hair on test mode ဆိုတာပါတယ်โอเคနော်အဲ့ဒါတော့ဒီမှာတစ်ချက်နှိပ်လိုက်အဲ့ဒီမှာtest mode တွေနဲ့ပတ်သက်တဲ့ဟာတွေဒီမှာအကြမ်းမြင့်တွေပါဒီမှာပြတယ် test mode visitors in project တွေမှာ test တွေရဲ့အခြေခံအကြောင်းအရာတွေနောက်ပြီးတော့ project view ထဲမှာ column တွေကို high လုပ်မယ် high လုပ်မယ်ဆိုတဲ့ဟာတွေပေါ့နော်ဒီတက်ပို့ပြီးတော့ပေါ့ test mode နဲ့ပတ်သက်ပြီးတော့လောက်ပြတာတွေမှာကိုလိုချင်တာမဟုတ်သေးဘူးဆိုရင်အောက်မှာထပ်ပြီးတော့ရှိသေးတယ် models for test mode အဲ့ဒါဆိုရင်တော့ help file ပေါ်လာလိမ့်မယ်ပေါ့နော် Microsoft ရဲ့ help file ဒီဘက်ချက်မှာပေါ်လာလိမ့်မယ်အဲ့မှာ help file ဆိုတော့ဒီမှာပေါ်လာပြီပေါ့နော်အဲဒီကနေဒီမှာထပ်ပြီးတော့ဒီမှာဒီ test mode နဲ့ပတ်သက်တဲ့တခြားအကြောင်းအရာတွေကြည့်နေ show mode ဆိုရင်ဒီမှာ show mode ဆိုရင်ထပ်ပြီးတော့နှိပ်လိုက်မယ်ဆိုရင်နောက်ထပ်ဒီမှာကိုသိချင်တာပတ်သက်ပြီးတော့ဒီမှာထပ်ပြီးတော့ဟိုဖြစ်လို့ရသေးတယ်โอเคနော်အဲ့ဒီကိုသိချင်တာလေးတွေကိုဒီကနေဒီ tell me what you want to do ကနေတဆင်လိုက်ပြီးတော့အလွယ်တကူရှာလို့ရတယ်โอเคနော်